အားလုံးပဲမင်္ဂလာပါရှင်ချိုကိုကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျမဒီနေ့ချက်စားမှလေးရတော့ကြက်သားတုံးနဲ့ငင်းခွာရဲ့ဟင်းညိုလေးပဲဖြစ်ပါတယ်ရှင်အားလုံးပဲလိုက်ပါကြည့်ရှုအားပေးကြပါဦးနော်ဟုတ်ကဲ့အရင်ဦးဆုံးကြက်သားတုပ်ဖို့အတွက်ပေါ့နော်ကြက်သားကိုအရင်ပြုတ်ပါမယ်ရှင်ပြုတ်ဖို့အတွက်ကိုကျမတို့ရင်သွေးကိုအရင်စူအောင်တဲပါမယ်ရင်သွေးပွက်ပွက်စူပြီးဆိုတော့မှကျမတို့ပြုတ်မဲ့ကြက်သားတွေထည့်ပါမယ်ရှင်အဲ့ဒါဆိုရင်ညှီစော်မနံပါဘူးเนาะရင်သွေးစူမှထည့်တဲ့အတွက်ညှီစော်မနံပါဘူးရှင်အဲ့ရထွက်လာတဲ့အမြုံတွေကိုကျမတို့ခတ်ထုတ်ပေးပါမယ်เนาะထုတ်ပေးပြီးတော့ကြက်သားပြုတ်တာရပြီဆိုရင်เนาะကျမတို့ကြက်သားတွေကိုဆယ်ပါမယ်ရှင်ပြီးရင်အဲ့ဒီကြက်ပြုတ်ရည်လေးနဲ့ကျမကငင်းခွာရဲ့ဟင်းညိုလေးချက်ပါမယ်နော်ငင်းခွာရဲ့ဟင်းညိုချက်ဖို့အတွက်ကြက်ပြုတ်ရည်ကနည်းနည်းနဲတဲ့အတွက်ကျွန်မရင်နှွေးထည့်လိုက်ပါတယ်ရှင်ပြီးရင်တော့အဲ့ကြက်ပြုတ်ရည်လေးကိုစူအောင်အရင်ဆုံးတည့်ပါမယ်နော်ကြက်သွန်ဖြူထည့်ပါမယ်ရှင်ကြက်သွန်ဖြူလေးတွေကိုပပလေးတွေစိတ်ထားပါတယ်နော်ပြီးတော့အရသာအတွက်စားလေးနဲ့အချိုးမှုတ်ကလေးထည့်ပါတယ်ရှင်ပြီးရင်တော့အဲ့ဒါလေးဖွင့်ပြီးတော့ပွက်အောင်အရင်တဲပါမယ်နော်ပွက်လာပြီဆိုရင်တော့ကျမတို့မြင်းခွာရွက်ထည့်ပါမယ်ရှင်မြင်းခွာရွက်ဟင်းညိုလေးကလူနဲ့လည်းတဲ့တယ်နော်စီးအတွက်အရန်ကောင်းပါတယ်ရှင်ကြက်ပြုတ်ရည်တွေအလဟတ်တမလုပ်ဘဲနဲ့ကျမတို့ဒီဟင်းညိုလေးချက်တောက်လိုက်ပါတယ်နော်အဲ့ဒါလေးကိုနည်းနည်းလေးစူအောင်တဲပါမယ်နော်အခုဆိုရင်တော့စူလာပါပြီနော်အရသာလေးမြည်ကြည့်ပြီးတော့ဒါစူလာပြီဆိုရင်တော့ကျမတို့ချလို့ရပါတယ်ရှင်ဟင်းညိုလေးတစ်ခွက်ရပါပြီနော်ပြီးသွားရင်တော့ကျွန်မကြက်သားတုပ်ဖို့အတွက်ပြင်ဆင်ပါမယ်ရှင်စောစောကဆယ်ထားတဲ့ကြက်သားတွေကိုကျွန်မတုံးပါမယ်ရှင်တေးသေးလေးတွေပေါ့နော်ကျွန်မရင်ပုံကိုအသုံးပြုထားပါတယ်ရင်ပုံကအသားများတဲ့အတွက်ရင်ပုံအသုံးပြုထားပါတယ်ရှင်အဲကြက်သားလေးတွေကိုတေးသေးလေးတွေတုံးပေးပါမယ်နော်မတုံးချင်ရင်လည်းမှွလို့ရပါတယ်နော်ကျွန်မတော့အတုံးလေးတွေစားရအောင်လို့ကြက်သားလေးကိုတုံးလိုက်ပါတယ်ရှင်ဒီကြက်သားတုပ်ကလေးနဲ့ဟင်းညိုလေးနဲ့ပေါ့နော်ထမင်းအရမ်းမိန်ပါတယ်ရှင်ငယ်ချင်းတို့လည်းတုပ်စားကြည့်ပါနော်အဲ့ကြက်သားတုပ်ထဲကိုကျွန်မကြက်သွန်နီထည့်ပါမယ်ရှင်ကြက်သွန်နီလေးတွေပပလှီးပါမယ်ရှင်ကျွန်မအခွန်နှွာပြီးတော့ကြက်သွန်လေးကိုရေတန့်စင်ထားပါတယ်နော်ပြီးရင်တော့အခုလိုပဲပပလေးတွေလှီးပါမယ်ရှင်ခါလေးကြလဲထမင်းစားတဲ့ခါမှာဟင်းနေရွယ်စားတော့ပေါ့နော်အစင်မဖြူဒီလိုမျိုးအတုပ်ကလေးတွေပါလေးနဲ့စားတဲ့ခါကျထမင်းမိန်ပါတယ်ရှင်အားကြောင့်ကျမဆိုတစ်ခါတလေအဲ့အတုပ်ကလေးတွေတုပ်စားပါတယ်ရှင်ပြီးသွားရင်တော့ကျမသခွားသီးထည့်ပါမယ်ရှင်သခွားသီးလေးတွေကိုဒီသေးလေးတွေလှီးပြီးထည့်ပါမယ်နော်အတုပ်တုပ်တဲ့ခါမှာသခွားသီးထည့်ရင်လည်းတုပ်လေးကစားကောင်းပါတယ်နော်သခွားသီးမရှိလို့ရှိရင်လည်းကြက်သွန်အနီလေးပဲထည့်ပြီးတုပ်ရင်လည်းရပါတယ်နော်အဆင်ပြေတယ်လို့တုပ်လို့ရပါတယ်ရှင်
ကျမကတော့သခွားသီးလေးရှိတဲ့အတွက်သခွားသီးလေးပါထည့်လိုက်ပါတယ်နော်ပို့ပြီးစားကောင်းအောင်ပေါ့ရှင်ပြီးသွားရင်တော့ကျမရှောက်ရွက်ထည့်ပါမယ်ရှင်ရှောက်ရွက်ကလေးတွေကိုလည်းပပလေးလှီးပြီးတော့ထည့်ပါမယ်ရှင်ပြီးသွားရင်တော့အဆက်အတွက်ငရုတ်သီးစိမ့်လေးတွေထည့်ပါရရှင်ပြီးသွားရင်တော့ကျွန်မစတုပ်ပါမယ်နော်အရသာအတွက်ကျွန်မအချိုမှုတ်ထည့်ပါရရှင်ငရုတ်သီးအကျက်မှုတ်ထည့်ပါမယ်ရှင်ပြီးအငန်အတွက်ကတော့ကျွန်မငပြားကြီးထည့်ပါရှင်ဒါကစီထည့်စရာမလိုပါဘူးเนาะစီချက်လည်းထည့်စရာမလိုဘူးစီစိမ့်လည်းထည့်စရာမလိုတံမြာသီးလေးနဲ့ပဲတုပ်ပါမယ်ရှင်တံမြာသီးညှစ်ပါမယ်เนาะအချင်းကြိုက်လို့များညှစ်ပေါ့ရှင်ကျမကတော့အချင်းကြိုက်တဲ့အတွက်တံမြာသီးကိုနည်းနည်းများများထည့်ထားပါလေရှင်ပြီးရင်တော့အားလုံးပေါင်းပြီးတော့နေပါမယ်နော်ဒီကြက်သားတုပ်ကလေးကလည်းထမင်းမိန်ပါတယ်နော်တငယ်ချင်းတို့လည်းတုပ်စားကြည့်ပါဟုတ်ကဲ့အားလုံးနေပြီးသွားပြီဆိုရင်ကျွန်မပကံတစ်ခုလည်းပြောင်းထည့်ပါမယ်ရှင်ခုဆိုရင်တော့အရသာကောင်းတဲ့ကြက်သားတုပ်နဲ့ငင်းခွာရွက်ဟင်းညိုလေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်